ဆရာဖြစ်သူကကောင်လေးကိုမေးခွန်းတစ်ခုဖြေခိုင်းလိုက်တဲ့အခါမှာတော့သူကစာအုပ်ထဲကစာလုံးတွေဟာကခုန်နေကြတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ဆရာကသူ့ကိုအတန်ထွက်ပြီးဖတ်ခိုင်းတဲ့အခါမှာတော့သူဟာတကယ်ပဲခန္ဓာကိုယ်ကြီးကိုလှုပ်ရမ်းပြီးကပ်ပြခဲ့တာကြောင့်တပြိုင်နက်တည်းမှာပဲအတန်းဖော်အားလုံးဟာဝုန်းတိုင်းကျဲပြီးဝိုင်းဝန်းရင်မောကြပါတော့တယ်ဆရာဖြစ်သူဟာအလွန်ပဲဒေါသထွက်သွားပြီးသူ့ကိုစာသင်ခန်းထဲကနေမောင်းထုတ်လိုက်ပေမဲ့ကောင်လေးကတော့ဘာရှက်တရားမှရှိမနေခဲ့ပါဘူးအဲ့ဒီအစားသူဟာကွင်းပြင်ထဲမှာပျော်ပျော်ရွှင်ရွှင်နဲ့လိုက်လံကခုန်နေခဲ့ပါတယ်စာမှုပွဲဖြေတဲ့အခါမှာလည်းသူဟာမေးခွန်းတွေကိုတကယ်ကိုအတေပေါက်ဆိုင်ကြည့်ပြီးတေချာစဉ်းစားကသူ့ရဲ့အဖြေတွေကိုယုံကြည်မှုအပြည့်နဲ့ရေးသားခဲ့ပါတယ်မေးခွန်းတွေခက်လားလို့မေးတဲ့အခါမှာတော့ကောင်လေးကအယမ်းလွယ်လွန်းတယ်လို့ပြန်ပြောခဲ့ပါတယ်။ဒါပေမဲ့ထွက်လာတဲ့သူ့ရဲ့ရလက်အမှတ်တွေကြောင့်ဖခင်ဖြစ်သူဟာအကြီးအကျယ်ဒေါသထွက်ပြီးသူ့ကိုပြင်းပြင်းထန်ထန်အပြစ်ပေးခဲ့ပါတယ်။ဒါပေမဲ့လည်းကောင်လေးဟာဝမ်းနဲ့မသွားပဲအတန်ကျဲကြီးနဲ့အော်ဟစ်ရေမောခဲ့တာကြောင့်စိတ်ပြတ်သွားတဲ့ဖခင်ဖြစ်သူဟာသူ့ကိုအဝေးကဘော်ဒါဆောင်ကျောင်းတစ်ခုစီအတင်းကျပ်ပို့ဆောင်လိုက်ပါတော့တဲ့ထွက်ခွာသွားတဲ့မိသားစုရဲ့အရေးအယောင်တွေကိုကြည့်ရင်ကောင်လေးဟာသူ့ရဲ့မျက်ရည်တွေကိုမထိန်နိုင်တော့ပါဘူး။သူဟာတကဘာလုံးရဲ့စွန့်ပစ်ခြင်းကိုခံလိုက်ရပြီလို့ခံစားခဲ့ရပါတယ်။အဲ့ဒီအချိန်ကစပြီးသူဟာထမင်းမစားရေမတောက်တော့ပဲညစ်နေတဲ့အခါမှာတော့တန့်စင်ခန်းထဲမှာပုံအော်ပြီးတိတ်တဆိတ်ငိုကြွေးနေခဲ့ရပါတယ်။စာတင်ခန်းထဲမှာငင်းငိုင်နေလို့မေးဖို့မဖြေနိုင်တဲ့အခါတိုင်းမှာလည်းဆရာတွေကသူ့ကိုမြေဖြူခဲနဲ့ပြစ်ပေါက်ကြတယ်လို့လက်ဖွားတွေကိုလည်းရိုက်နှက်အပြစ်ပေးခဲ့ကြပါတယ်။ကောင်လေးဟာမိမိဘာတွေမှယွင်းခဲ့လဲဆိုတာကိုဘယ်တော့မှနားမလည်ခဲ့ပါဘူး။အထီးပဲတနေ့မှာတော့ကျောင်းကိုဆရာအစ်တယောက်ရောက်ရှိလာခဲ့ပါတယ်။သူ့ရဲ့စာတင်ချိန်ဟာလွတ်လပ်ပြီးအရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်။သူဟာစာတင်ရင်းပုလွေမှုတ်ပြတယ်ကလေးတွေနဲ့အတူဂိမ်းဆော်တယ်ပြီးတော့ကလေးတွေကိုစိတ်ကြိုက်ပကြီးဆွဲခိုင်းလေးရှိပါတယ်။ဒါပေမဲ့ကောင်လေးတယောက်ထဲသာငြိမ်သက်စွာထိုင်နေတာကြောင့်ဆရာရဲ့အာယုံစိုက်ခြင်းကိုခံလိုက်ရပါတယ်။နာမည်မေးတဲ့အခါမှာလည်းကောင်လေးကတိတ်ဆိတ်နေခဲ့ပါတယ်။တရက်မှာတော့သူဟာစာတင်ခန်းတကားဝမှာကြောက်လန့်တုံရင်စွာနဲ့ဒူးထောက်ပစ်ပေးခံနေရပါတယ်။ဆရာဖြစ်သူကအကြောင်းရင်းကိုနားမလည်တာကြောင့်အခြားကျောင်းသားတွေကိုမေးမြန်းကြည့်တဲ့အခါမှာတော့သူတို့ကကောင်လေးကိုလူအတူတူအယူလေးလိုပဲခေါ်ဝေါ်ကြပါတယ်။ဆရာဖြစ်သူဟာစိတ်မကောင်းဖြစ်သွားပြီးကောင်လေးရဲ့စာအုပ်တွေကိုယူကြည့်လိုက်တဲ့အခါမှာတော့ဖျို့ဖျဲဖြစ်နေတဲ့တင်ကေတတွေချစ်ကုပ်ထားတဲ့စာလုံးတွေကိုတွေ့ရှိခဲ့ပြီးနောက်ဆုံးမှာတော့အမှန်တရားကိုရှာဖွေတွေ့ရှိသွားခဲ့ပါတယ်။သူဟာကောင်လေးရဲ့အိမ်စီချက်ချင်းသွားရောက်ပြီးမိဘတွေကိုသူတို့သားလေးမှာစာဖတ်စာရေးမလုပ်နိုင်တဲ့ dyslexia လို့ခေါ်တဲ့ဉာဏ်ရည်ချို့ယွင်းမှုဝေဒနာခံစားနေရတယ်လို့ပြောပြခဲ့ပါတယ်။ဒါပေမဲ့ဖခင်ဖြစ်သူကတော့ဒါကိုလုံးဝမယုံကြည်ခဲ့ပါဘူး။အဲ့ဒီအခါမှာတော့ဆရာဖြစ်သူကဂျပန်စာလုံးတွေရေးထားတဲ့လက်ဆောင်မှုတစ်ခုကိုထုတ်ယူလိုက်ပြီးဖခင်ဖြစ်သူကိုဖတ်ခိုင်းလိုက်ပါတယ်။အဲ့ဒီအချိန်ကျမှပဲဖခင်ဖြစ်သူဟာသူ့သားလေးစာသင်ခန်းထဲမှာဘလောက်အထိခက်ခဲပင်ပန်းစွာရုန်းကန်နေရလဲဆိုတာကိုကိုချင်းစာနားလည်သွားခဲ့ပါတော့တယ်။နောက်ရက်မှာတော့ဆရာဖြစ်သူဟာအတန်းထဲမှာထူးခြားတဲ့ပုံမြင်တစ်ပုဒ်ကိုပြောပြခဲ့ပါတယ်။တခါတော့ကစာဖတ်ရတာကိုအယမ်းမုန်းတဲ့ကလေးတစ်ယောက်ရှိခဲ့ဘူးလေလို့သူကဆိုပါတယ်။အဲ့ဒီကလေးဟာတခါတလေစာအုပ်တွေကိုစုပ်ဖြဲပစ်တဲ့ခဲတံတွေကိုချိုးပစ်တတ်ပြီးကိန်းကနန်းစာလုံးတွေကိုမြင်ရင်လည်းပင့်ကူတွေတွားနေတယ်လို့မျိုးမြင်မှတ်တတ်ပါတယ်တဲ့။ဆရာကအတန်းထဲကကလေးတွေကိုဒီလူဟာဘယ်သူလဲဆိုတာသိကြလားလို့မေးလိုက်ပါတယ်။အတန်းဖော်တွေကရေမောကြပြီးကောင်လေးကတော့ဆရာကသူ့အကြောင်းကိုပြောနေတာထင်လို့အလွန်ပဲထိတ်လန့်သွားခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းတော့အဲ့ဒီကလေးဟာကဘာကျော်သိပ္ပံပညာရှင်ကြီးအိုင်စတိုင်းဖြစ်နေခဲ့ပါတယ်။ကောင်လေးဟာစွန့်သွားခဲ့ရပါတယ်။လူအချို့ဟာကဘာကြီးကိုအခြားသူတွေနဲ့မတူထူးခြားစွာမြင်တွေ့တတ်ကြပေမဲ့သူတို့ဟာလည်းအတူတူပဲထူးချွန်ပြောင်မြောက်တဲ့ပါရမီရှင် genius တွေဖြစ်ကြပါတယ်။ကောင်လေးဟာဆရာရဲ့စကားလုံးတိုင်းကိုအာယုံစိုက်နားထောင်ခဲ့ပြီးနောက်ဆုံးမှာတော့သူ့ရဲ့မျက်နှာထက်မှာအပြုံးရိပ်တွေရှက်တန်းလာခဲ့ပါတယ်။အတန်းပြီးတဲ့နောက်မှာတော့ဆရာဖြစ်သူကသူ့ရဲ့ဝေဒနာကိုကြော်လွှားနိုင်အောင်ကူညီပေးပါမယ်လို့ကတိပေးခဲ့ပါတယ်။သူတို့ဟာတဲပြင်ပေါ်မှာစာလုံးတွေပေါင်းဆက်ကြပြီးစာလုံးတွေကိုခွဲခြားရလွယ်ကူအောင်ရောင်စုံခဲတံတွေကိုအသုံးပြုပြီးလေ့ကျင့်ပေးခဲ့ပါတယ်။ဆရာရဲ့ပြုစုပြောင်းထောင်မှုတွေကြောင့်ကောင်လေးဟာမိမိကိုယ်ကိုယုံကြည်မှုတွေပြန်လည်ရရှိလာခဲ့ပါတယ်။သူဟာနေ့ရောညပါမနာတမ်းစူးစမ်းအားထုတ်ပါတော့တယ်။ကျောင်းရဲ့ပကြီးပြန်ပွဲကျင်းပတဲ့နေ့မှာတော့ကျောင်းသားအားလုံးဟာသူတို့ရဲ့ပကြီးကားချက်တွေအပေါ်မှာအာယုံစိုက်နေကြပါတယ်။ကောင်လေးဟာပကြီးကိုအလင်းအမြန်ပဲဆွဲရွယ်ပြီးနောက်ဆရာထံအနံလိုက်ပါတယ်။သူ့ရဲ့ထူးခြားပြောင်မြောက်လာတဲ့အမှုပညာပါရမီအရေးချင်းဟာကားချက်ပေါ်မှာအပြည့်အဝတောက်ပနေခဲ့ပြီးဆရာကိုယ်တိုင်ကပါသူ့ကိုရှားပါတဲ့ပါရမီရှင်ဖြစ်အတိအမှတ်ပြုခဲ့ရပါတယ်။ကောင်လေးဟာဆရာရဲ့ပကြီးကားချက်ကိုအံ့ဩတကြီးတွားရောက်ကြည့်ရှုလိုက်တဲ့အခါမှာတော့ဆရာဆွဲထားတာဟာသူပြုံးနေတဲ့ပုံတူပကြီးကားဖြစ်နေတာကိုတွေးလိုက်ရတာကြောင့်မျက်ရည်တွေဝိုင်းလာခဲ့ပါတယ်။မျောလင့်ထားတဲ့အတိုင်းပဲကောင်လေးရဲ့ပကြီးကားဟာပြိုင်ပွဲမှာပထမဆုကြီးကိုစုခူးသွားနိုင်ခဲ့ပါတယ်။သူဟာစုပေးစင်မြင့်ပေါ်ကိုဖြည်းဖြည်းချင်းရှောက်လန်းလာခဲ့ပြီးသူ့ရဲ့စိတ်လှုပ်ရှားမှုတွေကိုမထိန်နိုင်တော့ပါဘူး။သူဟာဆရာရဲ့ရင်ခွင်ထဲကိုမျက်ရည်တွေအပြည့်နဲ့ပြေးဝင်ဖက်လိုက်ပြီးဆရာဖြစ်သူကလည်းသူ့ကိုတင်းတင်းကြပ်ကြပ်ပွေ့ဖက်ထားပေးခဲ့ပါတယ်။ကဲပရိသတ်ကြီးကဒီလိုမျိုးကလေးတစ်ယောက်ရဲ့ဘဝကိုပြောင်းလဲပေးခဲ့တဲ့ဆရာရဲ့လုပ်ရအပေါ်ဘယ်လိုထင်မြင်မိလဲဆိုတာကိုကွန်မန့်မှာမျှဝေပေးခဲ့ပါဦးနော်။ဒီဇလန်တိုလေးကိုသဘောကျနှစ်သက်တယ်ဆိုရင်တော့ကျွန်တော်ရဲ့ page လေးကို like နဲ့ follow လုပ်ထားဖို့မမေ့ပါနဲ့ဦးနော်နောက်ထပ်လည်းစိတ်ဝင်စားစရာဇလန်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးသွားဦးမှာမို့စောင့်မျှော်အားပေးကြပါဦးဗျ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။